Thank you. Thank you so much. Thanks. Thanks a lot. ကျေးဇူးတင်တယ်ကို English လို့ Thank you. Thanks. Thanks a lot. Thank you very much. Thank you so much. ဆိုပြီးတော့မှ thank you တွေထဲမှာပဲလဲပြီးတော့မှပြောနေအောင်မဲလားအဲ့ဒီထပ်ပို့ပြီးတော့မှတခြားလို့ပြောလို့ရတယ်အများကြီးရှိသေးတယ်ပထမဆုံးတစ်ခါကျတော့ appreciate itအဲ့ဒါကိုအတန်လေးဆက်လိုက်တော့ appreciate it အဲ့လိုလေးပြောလို့ရတယ်နောက်တစ်ခု I'm so grateful အဲ့လိုလေးလည်းပြောလို့ရတယ် I'm so grateful appreciate it that means a lot that means a lot that means a lotအဲ့တော့ means မှာ s နဲ့စုံတယ်ပြီးတော့မှ a lot ဆက်ပြောရမှာအဲ့တော့အဲ့ဒီ s ရဲ့အတန်လေးနဲ့ a lot နဲ့ဆက်လိုက်တော့ that means a lot that means a lot အဲ့လိုလေးလည်းပြောလို့ရတယ် That's very kind of you That's very kind of you kind ကကျင်နာတာ kind of you အော်နေအရင်ကျင်နာတာပဲ That's very kind of you That's very kind of you ကို kind မှာ of နဲ့သွားဆက်တော့ kind of you That's very kind of you အဲ့လိုလေးလည်းပြောလို့ရပါတယ်ထူးခြားတဲ့နောက်ထပ်နှစ်ခွန်းသင်ပေးမယ်အဲ့ဒါဘာလဲဆိုတော့ I really owe you one owe you ဆိုတာကသူ့အပေါ်မှာကွာအကျွေးတင်သွားပြီလို့ပြောတာကျေးဇူးကျွေးတင်သွားပြီပေါ့နော်အော်ငါနဲ့ကိုတော့အကျွေးတင်ပြန်ပြီဆိုတဲ့သဘောလေးပါ I really owe you one တစ်ချိန်တော့အကျွေးတင်သွားပြန်ပြီတကယ်တော့ဒါကျေးဇူးတင်တယ်ဆိုတဲ့သဘောနဲ့ပြောတာပါ I really owe you one ဒါမှမဟုတ်ရင်လည်း I owe you အဲ့လိုလဲရိုးရိုးရှင်းရှင်းလေးပြောလို့ရပါတယ်နောက်ဆုံးတစ်ခုကတော့ you are a lifesaver မင်းကတော့ငါရဲ့ကယ်တင်ရှင်ပဲလို့ပြောလိုက်တဲ့သဘောလေးပါ you are a lifesaver အဲ့လိုလေးလည်းပြောလို့ရပါတယ်ဒါလို့ဆိုလို့ရှိရင် thank you thanks a lot thank you very much thank you so much အစားကိုအများကြီးပြောလို့ရတယ်ဆိုတာသိသွားပြီလို့ထင်ပါတယ်ပိုကောင်းတဲ့ဗီဒီယိုနဲ့တွေ့ကြမယ်ရွှေ education page ကို follow လုပ်ထားပေးပါဒီဗီဒီယိုကိုလည်း like နဲ့ share လုပ်ထားပေးပါအောင်เนาะအင်္ဂလိပ်စာသင်တန်းတွေကို17လပိုင်းအကုန်12လပိုင်းလောက်မှာပြန်ဖွင့်ဖို့ရှိပါတယ်သိချင်တဲ့သူတွေက comment မှာ SHWE ရွှေဆိုပြီးတော့မှမှတ်ခဲ့ပေးပါเนาะ bye bye